အားလုံးပဲမင်္ဂလာပါ audio box by rosbella နဲ့မှာကြိုဆိုပါရရှင်ဒီနေ့မှာတော့ဆရာမကြီးမမိုးအင်းလျာရဲ့ကိုရေးကြုံတော့ဆိုတဲ့ဝတ္ထုတိုလေးတစ်ပုဒ်ကိုဖတ်ပြသွားကြမှာတယ်အားလုံးပဲနာတော်တာဆင်ခံစားပေးကြပါအောင်ရှင်မမိုးအင်းလျာကိုရေးကြုံတော့ရထားကထွက်ခဲပါပြီချင်းတကြံပြီးကစားမို့ခီးတယ်တွေများလာသည်ရှမ်းပြည်တို့အပန်းဖြီခီးထွက်သူတွေကဒီရက်မှမှအိမ်ပြန်ကြသည်ရွှေညောင်ရထားပေါ်တွင်ခြေချเสียပင်မရှိတော့သွားနေကြလာနေကြလူများလည်းနေရာမရတော့ပြီးတော့ကျမတို့မှလက်မှတ်ကိုမှောက်ခုံမဝယ်နိုင်ခုံနံပါတ်ရအောင်လဲရုံပိုင်ကြီးကိုဝင်ပြောနိုင်သည့်အဆင့်တန်းမျိုးမဟုတ်ပြန်ကြစေတဲ့ဘဝမျိုးယောက်ျားနှင့်ယောက်မများကရွှေညောင်တွင်ရှိသည်မိဘများကရန်ကုန်တာကေတတွင်နေသည်ဒီတော့မှကျမသည်ရွှေညောင်နှင့်ရန်ကုန်ကိုအလိုလိုကုန်ကူးဖြစ်သည်ရခင်ကတော့ဒီရထားပေါ်တွင်မှောင်ခိုပစ္စည်းတို့ဖြင့်ပြည့်နှက်နေမည်ဖြစ်သည်ယခုတော့တောင်ကြီးတွင်မှောင်ခိုပစ္စည်းအဝင်နေသွားပြီမော်လမြိုင်ပစ္စည်းကိုတောင်ကြီးသို့ပြန်တည်နေရသည်ရန်ကုန်မှာအတက်တွင်မော်လမြိုင်ပစ္စည်းကိုတည်သွားမည်အပြန်တွင်တော့တောင်ကြီးမှပစ္စည်းနည်းနည်းပပနှင့်ရှမ်းပြည်ထွက်စားတောက်ကုန်များကိုတည်ရသည်ယခုတစ်ပတ်ဈေးဝယ်လို့မကောင်းထို့ကြောင့်ကြက်သွန်ဖြူပဲပုတ်နှင့်ရောဘာဖနက်အချို့ဝယ်ခဲ့သည်တိတ်မြများဆဆမဟုတ်တောင်တလုံးစားသာရှိသည်ထို့သောထိုတောင်တလုံးကိုပင်ချစရာနေရာမရှိဖြစ်နေလေသည်တကယ်တော့ကျမတို့နှစ်ယောက်သည်မြမန်းတမ်းမိပြီးသားဘဝတူစည်းတဲ့များသာဖြစ်သည်သူထက်စာလင်တော့ကျမကအနှဲငယ်တတနာနာရှိသည်ဟုကျမကိုကျမထင်သည်ကျမသည်ကုန်ကူးနေတော့လဲနောက်ပိုင်းတွင်မိဘနှင့်ယောက်ျားအချစ်နေကလည်းမဆိုးလို့သူ့လောက်ဆွတ်ဆုတ်ပြပြပြူပြူပြပြမဖြစ်သူမှာတော့အမြဲလိုထမိန်အနွမ်းနဲ့အင်ကြီးကျဲသည့်ပြုံနဲ့ညနာတွင်တနခါမရှိသူတက်လာရင်အမြဲတမ်းရောက်ရက်ခက်ခါယထာတွေလိုဘယုတ်ဒုက္ခဖြစ်ကုန်တော်သည်ခရီးတဲ့များလည်းကတိကအောင်ဖြစ်ကုန်ကြရသည်ယခုလဲကြည်ယထာပေါ်ရောက်သည်နှင့်ခလီသောလူကြီးသောဖုံးကြီးသောဘာမှမရှောင်အတင်းကြော်လွားဖိနှင်းကတိုးဝေလာခဲ့သည်ဆဲသူဆဲအော်သူအော်နှာခေါင်းရှုံရှုံသူဘာမှကယူမဆိုင်ကျမတဝတ်စာများသာနေရာကိုတွေ့သည်နဲ့သူ့ပန်းစီကိုဝုန်းကနေပြစ်ချလိုက်သည်ဒီတွင်ကျမနှင့်ပြဿနာပေါ်ရသည်ထိုနေရာသည်ကျမအထွတ်ထိုင်စရာနေရာအဖြစ်ဦးထားသောနေရာရထားမထွက်သည်လို့အတက်အဆင်းအရွှေ့ပြောင်းတွေလည်းရှိနေသည်လို့ခဏမတက်ရနေခြင်းဖြစ်သည်ကျမခြေရင်သို့သူ့ပန်းစီကြီးဘုတ်ခနဲကျလာသောအခါဖြတ်ခနဲသူ့ကိုချိန်မိသည်သူကမူဘာမျှကယူမဆိုင်ဘေးလူများပေါ်မှာကိုကိုကုန်းပြီးပြတင်းပေါက်မှခေါင်းပြူထွက်ပြီးအပြင်ကိုလှမ်းအောင်နေသည်သူ့ကိုမှအနံ့အသက်ကိုမခံနိုင်သည့်အလားခုံပေါ်မှထိုင်နေသူများကဘေးသို့ကြပြကြရာရှိန်လိုက်ကြသည်အမရေပေးအောင်ပန်းစည်းတွေပေးဒီမှာနေရာရပြီမြတ်မြတ်လားနောက်ထပ်သူ့ပန်းစည်းတွေလှေတစင်းစာလောက်ရောက်လာအောင်မည်ကိုကျမသိနေသည်ထို့ကြောင့်သူ့ခါကိုဖမ်းဆွဲလိုက်ရသည်ဒီမာဒီမာဒီနေရာကငါထိုင်ဖို့ဦးထားတာညီပန်းစီတွေကိုရွှေ့ပါအောင်အောက်မှာခင်းထားတဲ့စက်ကူတောင်ပေးကုန်ပြီသို့တော့သူဒီလှဲ့မကြည့်တစ်ချိန်တည်းမှာပင်နောက်ထပ်ပန်းချောက်တစီပြတင်းပေါက်မှာဖြက်ခနဲကြလာပြန်သည်သူဖမ်းဆွဲတော်လဲမမီလိုက်ထိုင်ကုန်ပေါ်မှာလူများပေါင်ပေါ်သို့ကြကုန်သည်ဝတ်ကောင်းစားလာဝတ်ထားသူများအဖို့ကြပြကြရာဖဲ့ဖြစ်ကြသည်သူကမူလှဲ့မကြည့်နောက်ထပ်ပန်းစီများကိုလှမ်းယူကာတွဲတဲ့သူကြလို့ရကြရောက်လို့ရရောက်ဖြစ်ချသည်သူ့ပန်းတွေကပန်းချောက်တွေဖြစ်လို့တော်ယုံနဲ့မပြည့်စည်နိုင်မနွမ်းနိုင်သူ့ပန်းတွေရထားပေါ်ပါလာဖို့သာအရေးကြီးနေသည်ကြံနာကနောက်မှကြည့်ရှင်မည်သူ့လိုတလောက်တင်ပြီးမှသူ့ကိုယ်ကိုတွဲတဲ့ပြန်လှည့်သည်ထိုင်ကုန်ပေါ်မှလူများကိုဖင်နှင်းပေါက်ခဲ့သည်သည်ယခုချိန်ထိကျမမှာမတက်ရနေရစေယထာကထွက်တော်မည်အားလုံးကြက်ကြက်တဲတဲကြမှာပင်နေသားတကြဖြစ်နေကြသည်သူတယောက်မူရောက်ရက်ခက်ဆဲဖြစ်သည်ယထာထွက်ရန်အော်အော်ဆွဲပြီ
tu pian do lan aw pian di ma yi yatha thwat do me ain da paw ka tak khe bi do a me phit han tu do maima ji go tu ka lan tri pi lai di yatha do ain da khan ma pitin paw ma ta ka ma shi lu ti ya alwe de ku tat nai sin nai di yatha di thwat sa pyu le di ဒီနာတဝိုက်မှာခရီးတယ်များမှာမူတတိငင်ငင်မနေနိုင်သည်သူပြစ်ချထားသောပန်းစီများကိုဖယ်ရှားနေရသည်သူသည်လှဲလဲမကြည့်လှမ်းလဲမယူသဖြင့်လွတ်ရကြွရကိုကိုပတာဖယ်ချနေကြရသည်သူသည်မောပန်းဟန်ဖြင့်ပစိုးစုပ်တထည်ဖြင့်မျက်နာတုပ်လိုက်သည်ပြီးတော့ကျမခြေရင်မှာပန်းစီများကိုမကဘေးထိုင်ကုန်တစ်ခုအောက်သို့ထိုးသွင်းလိုက်သည်ကျမကထိုင်မီပြုစဉ်သူကဥစွာထန်ချလိုက်သည်အလိုတော့သူများနေရာပန်းတွေလဲချသေးရဲ့သူကဥအောင်ထိုင်ပြန်ပြီဖဲ့ပါဒီမှာစက်ကူခင်းထားတာမမြင်ဘူးလားအိုးဒီလိုပဲချက်ချက်တက်တက်ထိုင်ပေါ့ပထမဆုံးအချိန်သူကအဖက်လုပ်ပြီးစကားပြန်ပြောခြင်းဖြစ်သည်ထိုင်ပေါ်ဆိုတော့လဲထိုင်စရာနေရာမရှိတော့ဘဲဖြစ်မလဲထပါထိုင်လို့မှမရတာယခုထိသူဒီတစ်ဖက်သားကိုစစ်စစ်မကြည့်သေးပါဇက်ကသာစကားပြောသည်မျက်နာကတစ်ဖက်သို့လွှဲထားသည်အိုးဒီလိုပဲထိုင်ပေါ့သူသည်ဒူးကောင်းကိုတလက်မစာများရွှေ့ပေးသည်သူ့ဘေးမှပန်းစီတချို့ကိုမကာထားရမည့်နေရာကိုရှိသည်ပြီးကျမတောင်းပေါ်သို့ပြစ်တင်လိုက်ကကဲထိုင်ဟုသောသဘောဖြင့်သူ့ကိုယ်ကိုထက်ရွှေ့ပေးသည်ညီပန်းတွေဒီပေါ်တော့မတင်ပါနဲ့ဤအောက်မှာစားစရာတွေပါတယ်စိုးကုန်မယ်သူဒီကျမကိုစိတ်မရှိစွာမောကြည့်လေတော့သည်ယထားပေါ်မှာဒီလိုပဲပေါ့ကို့အိမ်မှာမဟုတ်တာသူကတခွန်ပြောပြီးတစ်ဖက်ပြန်လှည့်သွားပြန်သည်ကို့အိမ်မဟုတ်မှန်းတော့တိတာပေါ့ညီဟာကလွန်လွန်းနေယထားတစ်စင်းလုံးနဲ့သူ့ပန်းတွေကြီးပဲကျမကမကြည်မနှက်ပြောကထိုင်ချလိုက်သည်သူ့ကိုမှညှိဆွဆွချွေးနှမ်းကြောင့်စိတ်ညစ်ရပြန်သည်မရှိလို့ထမင်းရှာစားရတာပဲဘသူကလှုပ်ချင်ပါမလဲဖြစ်နေလိုက်တာတောက်ကျိုးနေဘေးလူတွေလည်းနည်းနည်းပပအားနာအောင်မှာပေါ့ဒီတစ်ခေါက်မှယထားကလည်းကြက်လွန်းလို့ပါတော့ခါတိုင်းဒီလောက်စကားမပြောရပါဘူးကျမတို့နှစ်ယောက်ဒီကြောချင်းကက်ခါရန်ထောင်ရင်လိုက်ပါလာရပါသည်ဘေးလူတွေမှလည်းမပြောတာလို့သာနေရသည်သူ့ကိုမကြည်မနှက်ဖြစ်နေကြသည်သူ့ပန်းစီများမှာထိုင်ကုံအောက်ခြေထောက်အောက်နေရာအတော်များများတွင်ပြန့်ကျဲနေသည်ဖြင့်ခြေထောက်ပင်ချစရာမရှိတော့သူကမူမည်သူများဂယုဆိုင်ဟန်မပြပဲစေပေါ်လေတလေးကိုထုတ်ပြီးဖြွာလေတော့သည်ယထာသည်တရွေ့ရွေ့ဆင်းလာလေသည်လူများသည်ကအေးအေးဆေးဆေးငိုင်မြင်းချင်းပင်မပြူနိုင်အနေထိုင်ချင်းချက်လွန်းသည်ဖြင့်ခြေလက်ပင်မဆန်တာပဲစိတ်ပြက်နွမ်းနေသည့်အမူအရာများဖြင့်လိုက်ပါလာကြရသည်ယထာခေါင်မိုးပေါ်တွင်လည်းလူများတက်စီလာကြသည်ဒီမှချက်တိကြမှာပင်ဈေးရောင်းသူတွေကလည်းရအောင်ရောင်းသည်မုံတဲများဝိုင်းအရက်ရောင်သူများနေကြစီလက်ဖက်ချောက်ရောင်သူများဆေးရောင်သူများသည်ထိုင်ကုန်လက်တန်းများမှနေပြီးဟိုဟိုတီတီကူးနေကြလေသည်ယထာသည်ဟဲဟိုဘူတာတို့ဝင်လာသည်မပန်းသည်တက်စခန်းထပြန်သည်အမရေဒေစီပန်းနှစ်စီဟော့ဟိုတစ်ခွားတွေလည်းအကုန်ဆွဲလိုက်အိမ်သာတကားပေါက်မှဆင်းသွားဟန်တူတော့သူ့အမေကိုလှမ်းအော်ပြန်သည်ဘေးလူများမျက်လုံးပြုတ်ကုန်ကြသည်ပြတင်းပေါက်မှပန်းစီများပြစ်သွင်းလိုက်ပြန်သည်ဟဲ့ဟဲ့အိုးဘဲနေဟာလေဒီပေါ်တင်လို့မရဘူးအောက်မှာလက်ဖက်ချောက်တွေပါတယ်အိုးဒီနားမှာဘဲဖြစ်မလဲကလေးအိတ်နေတာမမြင်ဘူးလားဒီတခါတော့အားလုံးကသီးမခံနိုင်ပြီဖြစ်လို့ဝိုင်းအော်ကြလေသည်နေသားတကျရှိပြီးသူများလည်းဖျို့ဖျဲဖြစ်ကြရပြန်သည်သူကမူထမိန်ကိုဘေးလူများမျက်နာပေါ်ဝဲသွားသည့်အထိဖြန့်ဝတ်လိုက်ခါပန်းစီများကိုမပြီးသွင်းပြန်သည်ပြီးလျင်ထုံးစံအတိုင်းသူများပစ္စည်းပေါ်ကိုဖြက်ခနဲဖြက်ခနဲပစ်ချလိုက်သည်ချောင်းသူဖြစ်ဟန်တူသောမိန်ကလေးတယောက်သည်တစ်တာတလုံးပေါ်တွင်တရေအိတ်ကလေးပိုက်ခါထိုင်နေရမှယင်ဝကိုပန်းစီဖြင့်အပေါက်ခံလိုက်ရသဖြင့်မျက်စိမျက်နှာပြတ်သွားသည်မျက်နှာလည်းရဲကနေဖြစ်သွားသည်အိုးရှင်ဘလို့လဲလူတယောက်လုံးထိုင်နေတာမမြင်ဘူးလားသူပြန်မပြောအားသေးတစ်ခွတခိုင်ကိုဘေးမှတန်စကားတန်းပေါ်ပူးချီနေသည်သူဒီဘက်လှည့်လာတော့အခါတစ်ခွခိုင်သည်ထိုင်နေသောလူကြီးတဦးခေါင်းကိုရိန်ထိုးပြီးတွတ်တွခေါက်နေသည်ဟေ့တငယ်မမင်းပန့်ခိုင်ဒီမှာချီလို့ဘဲဖြစ်မလဲဒီမှာခေါင်းနဲ့မလွတ်ဘူးသူဒီပြန်လှည့်သွားကအနှဲငယ်မြင့်ပြီးပြင်ချီလိုက်သည်ဒီတခါတော့ဘာဖြစ်ဖြစ်ဟူသောသဘောဖြင့်အပီးပိုင်ပြန်လှည့်လာသည်
ရှင်ဝါကိုပန်းစည်းဖြင့်အပေါက်ခံရသူမိန်းကလေးကသူ့ကိုစိတ်ဆိုးမှန်ဆိုကြည့်နေသည်သူ့ပန်းစည်းကိုလည်းသူ့ထိုင်မိနေရာပေါ်ပစ်ချထားသည်ကျမမူနေရာမှထလို့မရတော့ထလိုက်ရင်လည်းသူ့ပန်းစည်းကချက်ချင်းရောက်လာမည်သူသည်သူ့ထိုင်မိနေရာမှပန်းစည်းကိုကောက်ယူပြီးကျမတောင်းပေါ်သို့ပစ်တင်လိုက်ပြန်သည်ဒီတခါတော့ကျမသီးမခံနိုင်သူ့ပန်းစည်းကိုယူပြီးသူ့ပေါင်ပေါ်ဖုတ်ခနဲပစ်ချလိုက်သည်ထိုချိန်မှစပြီးသူသည်အားလုံးကိုစောင်းမြောင်းကကက်ကက်လန်အောင်ရန်တွေ့လေတော့သည်ခါတိုင်းဒီလိုပဲသွားနေတာဘာမှမဖြစ်ဘူးဒီတစ်ခေါက်မှယထားကကြက်လွန်းလို့ဟာကိုတကယ်ဖြစ်နေလိုက်ကြတာဘသူကအလကားနေရင်သွားချင်မှလေမလွဲတာလို့သွားရတာခကြီးသွားချင်းကိုချင်းစာမပေါ့သူကပင်တပြစ်တောက်တောက်ပြောနေလေတော့သည်ပြီးတော့သူ့ပေါင်ပေါ်မှာပန်းစီကျမတောင်းပေါ်တင်ပြန်သည်ကျမကလည်းစိတ်ပပောင်းနေပြန်ဖယ်ချလိုက်သည်ကျမတို့နှစ်ယောက်အချိန်နေမှာထပြီးနဗန်းလုံးတော့မလောက်ဖြစ်လာသည်ကျမလည်းဒေါသကြောင့်တဆက်ဆက်တုံနေပြီသူ့မျက်လုံးကလည်းမီးဝင်ဝင်တောက်တော်မည်မတင်ပါနဲ့လို့ဘယ်နှခါပြောရမလဲအောက်မှာစားစရာတွေပါတယ်ထိုင်တော့လေသူများနေရာအတင်းတိုးထိုင်ပြီးတော့သူ့ဟာဒီသူများပေါ်ရှောက်တင်နည်းနည်းမှအလိုက်ကန်းဆိုမသိဘူးဘသူကတင်ကျင်ပါမလဲထားစရာမရှိလို့တင်တာ哦ထားကြမရှိရင်ဘာလို့ထထပြီးဝဲနေသေးလဲအားလုံးကြက်ကြက်တဲတဲဖြစ်နေတာမမြင်ဘူးလားအိုးဘသူကအလကားနေရင်ဝဲနေမလဲမရှိလို့လှုပ်ရှားတာအာအာရရအပျော်ခီးထွက်လာတာမဟုတ်ဘူးတော့သူဒီသူ့ဘက်မှာအခိုင်အမာရက်ဒီကအလျှော့မပေးတန်းပြောနေလေသည်ခီးတဲ့များကလည်းသူ့ကိုဝိုင်းကြည့်နေကြသည်သူ့ကိုအပြောရခက်အခမ်းရခက်ဖြစ်နေကြသည်နောက်ဆုံးသူဒီသူ့ပန်းစီကိုကျမတောင်းပေါ်တင်မြဲပြန်တင်ကနေရာကိုအတင်းတိုးထိုင်ပြီးတလောကလုံးကိုဂူးမဆိုင်ဟန်ဖြင့်စေပေါ်လိတ်ကိုဖြွာနေပြန်လေသည်အားလုံးသည်မခံချိမခံသာဖြစ်ကသူ့ကိုမျက်နာလွှဲနေကြရလေသည်ယထာကြီးကကုန်းမြင့်မြင့်မှဖြည်းဖြည်းမမှန်ဆင်းလျက်ရှိလေသည်နောက်ဗူတာများတွင်တော့သူ့ပန်းဝယ်ခွင့်မရတော့ပြတင်းပေါင်နာကလူများကသူ့ကိုကာစီးပိတ်ဆို့ထားကြသည်ဘေးမှထိုင်နေသူများကလည်းခဏတဖြုတ်ပင်ဖယ်မပြီးတော့သူကုန်းပြီးထတော့လဲခြေလန်းရွှေလိုမရထို့ကြောင့်သူသည်ဗစက်မှပြစ်တောက်ပြစ်တောက်ပြောကထိုင်နေရသည်အိမ်သာအဝင်ဝတွင်ထိုင်နေသောသူ့အမေကလမ်းကြည့်သည်သည်သူကခေါင်းခါပြလိုက်သည်ထို့နောက်သူသည်လမ်းတစ်လျှောက်လုံးဆလိတ်ဖွာလိုက်ဘေးခုံမှသူများဒူးကောင်းတွေကိုမှီပြီးငိုက်လိုက်ဖြင့်လိုက်ပါလာလေသည်သူများတွေထမင်းစားသည်ကိုမြင်သောအခါသူသည်ပါလာသောခြိုက်ထဲမှထမင်းကိုဖွင့်ပြီးစားသည်ပြီးတော့မျက်နှာတုပ်သောပစိုးပိုင်းဖြင့်လက်တုပ်ခါဆက်လိုက်ဖွာသည်ဒီနောက်တွင်တော့လမ်းတစ်လျှောက်လုံးသူ့အတံမကြားရတော့တလန်းလုံးငိုက်ပြီးပါလာလေသည်ရန်ကုန်ဘူတာကြီးရောက်သောအခါသူများတွေလှုပ်လှုပ်ရှားရှားပြင်ဆင်နေချိန်တွင်သူသည်အီအီဆေးဆေးထိုင်နေသည်လူအလုံးဆင်းသွားမှပင်နေရာအနှံ့ရောက်နေသောသူ့ပန်းစီများကိုယူရပင်မည်အခုတော့သူသည်ပဂရီအေးစေးငြိမ်သက်လျက်ရှိလေသည်တနေ့ကကျမ38လမ်းစီးသူရောက်သည်ရောင်းစရာရှိတာရောင်းဝယ်စရာရှိတာဝယ်ပြီးပြန်လာခိုင်းသူ့ကိုတွေ့ရလေသည်သူသည်မြူနစ်စပယ်ကားအလာကိုကြီးလန့်စာစားကြည့်နေကြသောဈေးတယ်များအကြားတွင်ပန်းစီပန်းကိုရှေ့ချကစိတ်ပြက်လက်ပြက်ထိုင်နေလေသည်ကျမကိုတွေ့သောအခါမိဟောင်းကျွမ်းဟောင်းကိုတွေ့လိုက်သည့်အလားသူ့မျက်နှာဝင်ထိန်သွားသည်ယထာပေါ်မှာတော့ကလို့တလောကလုံးကိုဂယုမဆိုင်သည့်အတွင်စိန်ခေါ်သည့်အတွင်မျိုးမတွေ့ရတော့ယခုတော့သူသည်အစိတ်မရှိသောမူပမာငြိမ်သက်လို့နေလေသည်သူကကျမကိုစားပြီးပြုံးပြီးနှုတ်ဆက်ဟန်ပြုသည်ဖြင့်ကျမလည်းပြုံးလာရသည်အမဈေးလာတာလားပန်းဝယ်ပါဦးအမရေယခုတော့ကျမနဲ့ယထာပေါ်မှာရန်ဖြစ်ခဲ့သည်ကိုသူမေ့သွားဟန်တူလေသည်သူမဟုတ်ပါကလည်းသူသည်ယထာပေါ်မှာတယောက်မဟုတ်တယောက်နဲ့ရံဖြစ်မြဲဖြစ်ဟန်တူလေသည်သူကဖော်ဖော်ရွရွနှုတ်ဆက်လို့ကျမကလည်းကောင်းကောင်းမွန်မွန်ပြန်နှုတ်ဆက်ရသည်ဟုတ်ကဲ့ဈေးလာတာပန်းတွေတော့အိမ်မှာရှိသည်လို့မဝယ်တော့ဘူးဝယ်သွားပါအောင်အမရေရောင်းမကောင်းလို့ပါကျမခါတိုင်းဒီလိုချမရောင်းဘူးကီလီမှာအကုန်သွင်းလိုက်တာပဲဒီတစ်ပတ်ဈေးမရလုံးလို့ချရောင်းနေရတာဝယ်ပါအောင်အမရေသူရဲ့ချိုသာကျိုးနွန်သောအပြောကြောင့်ကျမပန်းတစည်းဝယ်ဖြစ်သည်သူကပူပူတသာအစည်းတဝက်ခန့်အစစ်ထည့်ပြီးနေသည်နေပါစီဆိုတော့လည်းမရယခုတော့သူသည်စေတနာရှင်မာလီဖြစ်နေပြန်လေသည်ဒီတစ်ခေါက်ရှမ်းပြည်တက်သေးလား
ချမကအလာပါတလာပါပြောလိုက်ရသည်သည်တက်တယ်အမကြီးမတော်လို့မဖြစ်ဘူးလေတစ်ခေါက်သွားမှတစ်ခေါက်စားရတာဒီမှာလေတခြားဟာရောင်းမစားတတ်ဘူးလေငွေရင်းလည်းမရှိဘူးမဟုတ်လားဟိုမှာတော့ပန်းကအရင်နီးမှတိတ်မလို့တာဒါကြောင့်ပင်ပန်းခံပြီးသွားနေရတာအမရဲ့ဟုတ်ပါရဲ့သူ့အတွက်လည်းခကြီးစရိတ်စားစရိတ်ကြီးအောင်ကပန်းမြများတည်နိုင်မှဖြစ်မည်ထို့ကြောင့်လည်းသူသည်အများတကအညူအညင်ကိုခံကသူ့ဝမ်းရည်အတွက်လုံးပန်းရပြီမည်သူသည်အတွေ့အကြုံအရအားလုံးကိုအုပ်ပစ်ခါပြုနိုင်မှသူ့အတွက်ရနိုင်မည်ကိုသဘောပေါက်နားလည်ထားကခိုင်ခိုင်မာမာချင့်သုံးခဲ့ရဟန်သူသည်ယခုတော့လည်းသူ့ပင်ကိုစိတ်ရင်လေးမှမဆိုးလားရန်ဖြစ်ခဲ့ဘူးတော့လေတကယ်တမ်းရန်သူတွေမဟုတ်ကြသည်ကိုသူနားလေသည်ထို့ကြောင့်လဲသူသည်မိဟားဆွေဟားပမာရင်းနှီးပြူငါစွာဆက်ဆံလေသည်ယခုတော့ချမလဲနားလေခဲ့ရပြီသူကသူ့ဝမ်းရည်အတွက်အားလုံးကိုရန်သူလိုမန်ဖီခဲ့ရတယ်လို့ချမတို့ကလည်းချမတို့တနည်းအားစာအတွက်သူ့ကိုမချေမနှက်ဖြစ်ခါညှူဆူခဲ့ရသည်လူတို့သည်ကိုယ်တဏှာစာယက်တီနိုင်၏အတွက်အရေးကြုံလာသောအခါမူလစိတ်ရင်ဖြစ်သောမေတ္တာအကျဉ်းနာလေးများသည်တည်င်္ဂအားဖြင့်ကွယ်ပြောက်သွားတတ်ကြလေသည်တကားမမိုးအင်လျာစစ်ပြန်မဂဇင်းဇူလိုင်း1999